ကုန်လုံးမဲမင်္ဂလာပါအခုလက်ရှိဒီ live ကိုဒီဒီဟာအခုလက်ရှိဒီဟဟဒီ live လွှင့်နေတဲ့နေရာမှာဘသူတွေဘယ်မျိုးနယ်တွေကနေဘယ်နေရာနေပြီးတော့ join နေကြတာလဲဟန်ငါတော့ဒီ live ကိုမန္တလေးကနေပြီးတော့လွှင့်နေတာဖြစ်ပါတယ်ရှင်အဲ့တော့အကုန်လုံးမဲအခုလက်ရှိကြည့်နေတဲ့လူတွေအကုန်လုံးမဲတယောက်ချင်းစီအကုန်လုံးမင်္ဂလာပါလို့ပြောချင်ပါတယ်ဟဟငိုခုလက်ရှိသိနေတဲ့လူတွေလည်းရှိမှာဒါမှမဟုတ်ရင်လည်းအကုန်လုံးဒီကိုယ့်ရဲ့မိတ်ဆွေရာနေ share like လို့ခုမှသိရတဲ့လူတွေရှိရဆိုလို့ရှိရင်လည်းအကုန်လုံးပဲမင်္ဂလာပါရှင်ဟဟငါဘေးရင်ဆရာမလုံးဝမဟုတ်ပါဘူးရှင်ဘေးရင်ဆရာမမဟုတ်ဘူးဘေးရင်နေလည်းဘာမှမတတ်ပါဘူးဘတ်ဒါပေမဲ့ဟဟငါခုလက်ရှိလူတွေအကုန်လုံးကိုဒီစိတ်ဆွားနေနဲ့ပတ်သက်ပြီးတော့ဟဟငါခုလက်ရှိသေချာလေးလေ့ကျင့်သင်ကြားနေတဲ့လူတယောက်ပါအဲ့တော့ဟဟနဲ့အတူတူဒီလိုမျိုးစိတ်ကျင့်စဉ်တွေကိုအတူတူ live လုပ်ဖို့အတွက်အကုန်လုံးကိုဖိတ်ခေါ်ပါတယ်ဟဟငါတော့ဘေးရင်ဆရာမမဟုတ်တဲ့အတွက်ဟဟငါကိုဘေးရင်လာမိရဲ့ဆိုလို့ရှိရင်ဘေးရင်မဟုတ်ပါဘူးလို့ပဲပြန်ပြီးတော့ပြောဖြစ်ပါတယ်အဲ့တော့အကုန်လုံးဟဟငါအငြင်းရမဲဟန်ကိုဟန်လည်းတချောင်လုံးလက်ခံထားခဲ့တာဟန်ကဘေးရင်ဆရာမလုံးဝမဟုတ်ပါဘူးအငြင်းရမဲဟန်အငြင်းရမဲကိုကိုလက်ခံထားတာမျှော်ဝီသူတယောက်အနေနဲ့လက်ခံထားတာပါဟန်ဟန်သိနေရလေးဟန်ဟန်နားလည်ထားတဲ့အရာလေးတွေဟန်ဟန်နဲ့ပတ်သက်ပြီးတော့ဟန်ကဒီအရာလေးတွေအဆင်ပြေရဆိုလို့ရှင်ကိုယ့်ရဲ့လူတွေကိုပြန်ပြီးတော့မျှော်ဝီတဲ့လူတယောက်တတ်တတ်ပါပဲအဲ့တော့ဟန်ကိုမျှော်ဝီသူဆိုပြီးတော့ပဲအကုံလုံးရဲ့စိတ်ထဲမှာလက်ခံထားစေချင်ပါတယ်ဟန်ကဘေးရင်ဆရာမလုံးဝမဟုတ်ဘူးလို့ထပ်ပြီးတော့ပြောချင်ပါတယ်မင်္ဂလာပါရှင်အကုံလုံးမဲမင်္ဂလာပါအဲ့တော့ခြားတော့အခုဟန်တို့ money booster အကြောင်းလေးစပြီးတော့ပြောချင်ပါတယ်အဲ့တော့အခုဟန်ဟန်ကဒီ money booster ကိုဘယ်နေ့ကနေစလုံးမလဲဆိုလို့ရှင်ခုမနက်ဖြန်စမယ်မနက်ဖြန်ဘယ်နေ့ကနေလုံး17ရက်နေ့အဲ့တော့17ရက်နေ့12ရက်နေ့13ရက်နေ့3ရက်တည်းတည်း money booster လုပ်ပါမယ်အဲ့တော့ဒီ money booster ကဘာတွေပါမလဲဆိုလို့ရှင်ခါတိုင်းလိုရယ်စာရေးတာပါမယ်အဲပြီးရင်ခါတိုင်းထက်နည်းနည်းလေးထူးတာလေးပါမယ်အဲ့တော့အကုန်လုံးပဲစပြီးတော့နားထောင်ပြကြပါဒါပေမဲ့မနှက်ဖန်ကြရင်လည်းသေချာလေးပေါ့နော်အဲဒီပြန်ပြီးတော့ဟန်အကုန်လုံးကိုသေချာလေးပြန်ပြီးတော့အဲစာနဲ့လည်းရေးပေးမယ်ပေါ့အားရင်ပေါ့နော်ရေးပေးမယ်အဲ့တော့အကုန်လုံးပဲသေချာလေးနားထောင်ပြကြပါမနှက်မိုးလင်းတာဆိုတာ ਨੇ ကိုကကိုရဲ့ဒီအာဒန်နဲ့ဂါထာပေါ့နော်ဥပမာတဏ္ဍကုံသုံးပါးရွတ်တာဖြစ်ဖြစ်ဒါမှမဟုတ်နမောတတဘဂဝါတော်ရွတ်တာဖြစ်ဖြစ်ကိုအစဉ်ပြေတဲ့ကိုရဲ့စိတ်ထဲမှာရှိနေတဲ့ကိုနဲ့အစဉ်ပြေကိုနဲ့ energy ကြိုက်တဲ့ဂါထာကိုပေါ့နော်မျက်လုံးနှလုံးပွင့်တာနဲ့စပြီးရွတ်ပြီးတော့ဒီအိယာဘဝနေထပါပြီးရင်ညနာတက်တာဖရာတရားလှုပ်တာပြီးရင်ဒီမနက်စားစားလာလေးအကုန်လှုပ်ပါလုပ်ပြီဆိုတာနဲ့ကိုဟာမနီဘူစတာလုပ်နေတယ်ဆိုတာကိုအမြဲတမ်းပဲစိတ်ထဲကနေမှတ်ပြီးပါ Okay ဟုတ်ပြီအဆလို့ရှင်ထပ်ပြီးပြောလိုက်အောင်เนาะအဲ့တော့နဖန်ဆက်ပြီးတော့ဟန်တို့တွေဟာပထမဦးဆုံးဒီ17ရက်နေ့မှာဟန်တို့ပထမဦးဆုံးလောက်မှာငွေတွေကိုချစ်တယ်ငါ့ကိုလည်းငွေတွေချစ်တယ်ဒါကတော့ဟိုတနေ့တော့နေ့လေးလုံးကလည်းဟန်တို့တွေပြောထားခဲ့တယ်အဲ့တော့ငွေတွေကိုငါချစ်တယ်ငါ့ကိုလည်းငွေတွေရချစ်တယ်ငွေတွေကိုငါချစ်တယ်ငါ့ကိုလည်းငွေတွေရချစ်တယ်ငွေတွေကိုငါချစ်တယ်ငါ့ကိုလည်းငွေတွေရချစ်တယ်ငွေတွေကိုငါချစ်တယ်ငါ့ကိုလည်းငွေတွေရချစ်တယ်နားလည်ကြလားမသိဘူးเนาะအဲ့ဒါကို71ချောင်းရေးမယ်နေသင်္ချာနားထောင်မယ်เนาะငွေတွေကိုငါချစ်တယ်ငါ့ကိုလည်းငွေတွေရချစ်တယ်ငွေတွေကိုငါချစ်တယ်ငါ့ကိုလည်းငွေတွေရချစ်တယ်ငွေတွေကိုငါချစ်တယ်ငါ့ကိုလည်းငွေတွေရချစ်တယ်ဆိုတာကို71ချောင်းရေးမယ်ပြီးဆိုလို့ရှိရင်ကိုတနေကုန်ကိုဟာစိတ်ကနေပြီးတော့ဘာလေးတွေကိုကျေစုတင်လဲဥပမာကိုအသက်ရှူနေရလို့ကျေစုတင်လားကိုရဲ့ဒီပတ်ဝန်းကျင်မှာရှိနေကိုရဲ့အိမ်သူအိမ်သားလေးကိုကျေစုတင်လားဒါမှမဟုတ်ကိုကိုမုန်းနေရလူတွေရှိလားကျေစုတင်လိုက်ပါသူတို့ကိုကိုမုန်းနေရကိုကိုမနာလိုနေရကိုကိုတိုက်ခိုက်ချင်နေရကိုကိုအောက်ကိုပြုတ်ကျစေချင်နေတယ်ကျေစွတင်လိုက်ပါဘာလို့လဲဆိုတော့သူတို့တွေဟာသူတို့ရဲ့အချိန်ကိုဟန်တို့အပေါ်မှာပေးထားလို့အကုန်လုံးတေချာစဉ်းစားကြည့်ကြည့်လိုက်သူတို့ရဲ့စိတ်တွေသူတို့ရဲ့အချိန်တွေကိုဟန်တို့ကိုပေးထားလို့လားနေဟန်တို့ဘာတွေလုပ်တယ်ဘာတွေပြောတယ်ဘလို့တွေအစီအစဉ်တွေရှိနေရဲဆိုတော့အကုန်လုံးဟာစိတ်ဝင်စားပြီးတော့နားထောင်နေကြတာလေလိုက်ပြီးတော့ကြည့်နေကြတာလေဘာလို့လဲသူတို့ရဲ့အချိန်ကိုဟန်တို့ကိုပေးလိုက်တာသူတို့မှလည်း24နာရီပဲရှိရဲဟန်တို့မှလည်း24နာရီပဲရှိရဲဒါပေမဲ့သူတို့မှရှိနေ24နာရီတည်းဟာ10နာရီဟန်တို့ကိုပေးလိုက်လားအဲ့ဒါဟန်တို့ရသွားလားသူတို့ကတော့မုံလုံးလို့ဟန်တို့ကိုကြည့်နေရဒါပေမဲ့သူတို့ရဲ့အချိန်လေးကိုဟန်တို့ကိုပေးလိုက်ရပါပဲသူတို့ရဲ့ကောင်းခြင်းဆိုးခြင်းသူတို့ဘာမှမစဉ်းစားနိုင်တော့ဘူးဟန်တို့ရဲ့ကောင်းခြင်းဆိုးခြင်းတွေကိုပဲသူတို့တွေကကြည့်ပြီးတော့ကိုယ့်ရဲ့မကောင်းတာတွေကိုပဲလက်ညှိုးထိုးပြနေကြတာပေါ့နော်ပြောချင်တာကလူတွေဟာအငြင်းရမ်းမယ်
ဟဟအကြောင်းဆိုလို့ရှင်လေဒီမှာကြည့်နေတဲ့လူတွေကဟဟအကြောင်းစာမျက်နှာတစ်မျက်နှာနှစ်မျက်နှာပဲသိတယ်။စာအုပ်တစ်အုပ်လုံးမှာရှိနေစာမျက်နှာတစ်မျက်နှာနှစ်မျက်နှာပဲသိမယ်။ဟဟမှာ dark side တွေလည်းရှိရဲမကောင်းတဲ့ဟာတွေလည်းပေါ့နော်ဟဟမှာရှိရဲအများကြီးပဲ။ဥပမာအဲ့ရထားပြင်းတာတစ်ခါလီမှာဒေါသတာကြီးတာ။တစ်ခါတလေမှာစိတ်ကအုံခနဲ့ဆိုလို့ရှင်ဖြစ်သွားတတ်တာဟဟမှာနည်းနည်းစိတ်ဖောက်တတ်တာပေါ့နော်။ပြီးဆိုလို့ရှင်ကိုအာနီးမုံတဲ့လူဆိုလို့ရှင်စိတ်ထဲကနေပြီးတော့ဟိုဘယ်လိုပြောမလဲသူ့ကိုပျက်စီးသွားစေခြင်းနဲ့စိတ်တွေရှိရအဟန်ရဲ့ dark side တွေပဲအဲ့လားလေဟန်အကုန်လုံးကိုပြင်နေတယ်ဒါပေမဲ့လူတွေကလူဆိုတော့ကြတော့ပြင်နေပြီမဲ့တစ်ခါတလေမှပြန်ပြီးတော့တတ်လာတာတွေရှိရပေါ့နော်အဲ့တော့အဲ့ဒါတွေကထားပါတော့အဲ့တော့လူတယောက်ဟာအမြဲတမ်းပဲသူ့မှာကောင်းတာရှိရမကောင်းတာရှိရကိုဟာသူ့မကောင်းတဲ့တစ်မျက်နှာနှစ်မျက်နှာလေးပဲသိနေပြီးတော့သူ့ရဲ့အကြောင်းကိုသွားပြီးတော့မဆုံးဖြတ်နဲ့အဲ့တော့ခဏခဏပြောဟန်းကိုယုံကြမလို့ဘူးဘာလို့ဟန်းရဲ့ dark side တွေဘာတွေရှိနေမှမသိဘူးဟုတ်တယ်နော်ဥပမာအကုန်လုံးဟန်းကိုကောင်းနေအင်မတန်မှကောင်းတဲ့လူအကျဉ်းစားရတာတာနီဖြူစင်ဖြောင်းဝင်နေတဲ့လူလို့ထင်နေပေမဲ့ဟန်းကယောက်ျားဆယ်ယောက်လောက်ယူထားရဆိုဘယ်နဲ့လုံးလဲဒါဟန်းရဲ့ personal ဒါပေမဲ့အကုန်လုံးကဖြူစင်နေရဆိုပြီးတော့ထင်နေတဲ့အချိန်မှာယောက်ျားဆယ်ယောက်ယူထားတဲ့ကောင်းမဆိုပြီးတော့ဖြစ်သွားတဲ့အချိန်မှာဘာဖြစ်တော့ဟဲရဲ့ dark side ကြီးလေးမြင်သွားတော့မုန်းသွားရောဘတ်ဒါပေမဲ့အမှန်တကယ်တော့ကိုယ်မှလည်း dark side ရှိရလူတိုင်းမှလည်း dark side ရှိရကိုရီးယားတွေကအမြဲတမ်းပဲအဲ့ကိုရီးယား idol တွေပေါ့နော်လူတွေအဲ့ကိုရီးယားမှာဆိုလို့ရှင်နာမည်ကြီးနေအောင်မြင်နေတဲ့လူတွေဆိုလို့ရှင်ဘာဖြစ်တော့သူတို့တွေတတ်သေးကြတယ်သိလားဘာလို့တတ်သေးတာလဲဆိုလို့ရှင်သူတို့ရဲ့ dark side တစ်ခုလေးတောင်မှသူတို့ရဲ့ပရိသတ်တွေကလက်မခံကြလို့သူတို့ရဲ့ပရိသတ်တွေကအကုန်လုံးသူတို့ကိုလုံးဝနှက်သားလိုမျိုးပဲidol ဆိုလို့ရှင်သူတို့တွေကဘယ်လိုရှိလဲဆိုလို့ရှင်နတ်သားလူမျိုးပဲစိတ်ထဲမှာထားကြတာအပြစ်တွေလုံးဝကင်းစင်နေရမှာအဲ့လူတွေကအပြစ်တွေကင်းစင်နေရမယ်ဘာတစ်ခုမှအမှားမလုပ်ရဘူးအမှားလုပ်ပြီးဆိုတာနဲ့ထောက်ပြနေတယ်ဖနက်ချောင်းရဲ့ဝတ္တာအစားထောက်ပြနေရကွာသူတို့ရဲ့နေမုံထိုင်မုံတွေအကုန်လုံးသူတို့တွေဟာမျက်စိတောက်ထောက်ခံပြီးတော့ဒီပဝင်းကြီးအရရှိမျက်နှာမျက်လုံးတွေနဲ့အကြည့်ခံပြီးတော့နေနေကြတဲ့အချိန်မှာနောက်ဆုံးကြတော့သူတို့ကိုသူတို့ပျောက်ဆုံးပြီးတော့တတ်တည်သွားကြတာဆိုလိုချင်တာကဟန်တို့တွေဟာကိုကိုကိုအမြဲတမ်းပဲမှတ်ထားပါကို့မှာအရာရာဟာကျေးဇူးတင်စရာကြီးပဲမနှမိုးလင်းတာနဲ့အသက်ရှူနေကြတဲ့ကွာဒါကျေးဇူးတင်စရာကြီးပဲငွေတွေကိုစီကိုရောက်နေတယ်လူတိုင်းဟာကိုစီမှာရှိနေတဲ့ငွေတသိန်းကိုတန်မှုမထားဘူးသူများစီမှာရှိနေတဲ့ဆယ်သိန်းကိုလိုချင်တာတော်တော်များများဖြစ်နေတဲ့ပြဿနာပေါ့နော်ကိုစီမှာရှိနေတဲ့သိန်းကိုကြတော့ရှိနေရလို့လက်မခံဘူးဘာဒါပေမဲ့သူများစီမှာရှိနေတဲ့ပတ်စံစေတဲ့ညာဟဲ့စေတဲ့ငါလိုချင်လိုက်တာဆိုရင်ရှိရအဲ့ဒီစိတ်ကလေးတွေကိုရှော့ပေးပါကိုယ်မှာရှိနေတဲ့အရာလေးတွေအကုန်လုံးကိုကျေးဇူးတင်ပါကိုယ်မှာရှိနေတဲ့ကိုယ့်ရဲ့ပုံမှန်ချင်းမှာရှိနေတဲ့ကိုယ့်ရဲ့ယောက်ျားကိုယ့်ရဲ့မိဘကိုယ့်ရဲ့သားသမီးကိုယ့်ရဲ့မိန်းမကိုယ့်ရဲ့မောင်နှမတွေကိုယ်ကိုလာစားရတယ်ဆိုပေမဲ့လှုပ်ပေးနေတဲ့ကိုယ့်ရဲ့အလုပ်သမားတွေသူတို့တွေဟာကိုယ့်ကိုသူတို့ရဲ့ physical သူတို့ရဲ့ရုပ်အားနဲ့သူတို့ရဲ့ရုပ်ခန္ဓာအားနဲ့သူတို့တွေဟာကိုယ့်ကိုထောက်ပံ့ပေးနေတာကိုကလာစားပေးတယ်ဆိုပေမဲ့သူတို့တွေကလည်းသူတို့ရဲ့လှုပ်အားကိုကိုယ့်ကိုပြန်ပြီးတော့ပေးနေရတာကိုယ့်ကိုပြန်ပြီးတော့ထောက်ပံ့ပေးနေရတယ်အတူတူပဲဆိုတော့ကိုယ့်မှာရှိနေတဲ့ပတ်စံတွေကိုကျေးဇူးတင်လိုက်ပါကိုယ်သက်ရှင်နေရတဲ့ဘဝကြီးကိုကျေးဇူးတင်လိုက်ပါကိုယ်မြင်မြင်တည်းမြကိုယ့်ရဲ့မျက်လုံးကရှိနေတည်းမြမြင်နေတည်းမြအယောင်တွေဒီမြင်နေတည်းမြအရာတွေအကုန်လုံးကိုကျေးဇူးတင်လိုက်ပါထမင်းစားကဏီကိုလည်းထမင်းစားရမယ်အတွက်ကျေးဇူးတင်လိုက်ပါဆိုလိုချင်တာကကျေးဇူးတင်ပေးပါလို့ပြောချင်တာပါမုန်းတဲ့လူတွေကိုလည်းကျေးဇူးတင်ပေးပါချစ်တဲ့လူတွေကိုလည်းကျေးဇူးတင်ပေးပါရှိနေတဲ့များတိရစ္ဆာန်လေးတွေကိုနားလေးမှရှိနေရဆိုလို့ရှင်လည်းကျေးဇူးတင်ပေးပါဆိုတော့အဲ့ဒီကျေးဇူးတင်တာကိုဘာလေးကျေးဇူးတင်တယ်ပေါ့နော်ဥပမာငါနားလေးမှပတ်စံခဏခဏပြောနေတော့ဟဲ့နားလေးမှအမြဲတမ်းပတ်စံနေရရှိနေရဆိုလေဟန်ကအမြဲတမ်းငါစီကိုငွေတွေအလွယ်တကူစီးဝင်နေရဆိုပြီးတော့အမြဲတမ်းပြောတာကိုအမြဲတမ်းစိတ်ထဲမှာထားနေဟဲ့ရဲ့ဒီပဝင်းကျင်မှာအမြဲတမ်းပတ်စံနေရှိရကြွားတာမဟုတ်ဘူးနော်လူတိုင်းကဒီရဲ့ပတ်စံဆိုဘလောက်မှမရှိဘူး3 4000 2000ကွဲ3000ပေါ့ဒါပေမဲ့ပြောချင်တာငွေကအမြဲတမ်းဟန်စီမှာလက်တကမ်းမှာအမြဲတမ်းရှိရဒါဆိုလို့ရှင်ဘယ်ချိန်တော့တင်ထားမှမသိဘူးဆိုတော့ကို့မှာရှိနေရဒီငွေလေးတွေကိုကျေးဇူးတင်ပါအဲ့တော့ငါမှာပတ်စံဘလောက်ရှိနေဒီကနေ့ပတ်စံဘလောက်ရှိနေရတော့ကျေးဇူးတင်ပါတယ်တကြောင်ရင်းမယ်နားလဲအောင်နားထောင်တော့ဒီငါမှာဒီလိုမျိုးမှန်ချိုဆေးဘူးလေးရှိနေရတော့ကျေးဇူးတင်ပါတယ်ဒါကြောင့်မလို့ငါအသက်ဟိုအချောင်းဆိုးတာတွေပျောက်တယ်ပေါ့ဟမ်ဒီလိုပေါ့နော်ကျေးဇူးတင်ပါတယ်ငါမှာငါရဲ့အမေကျန်းကျန်းမာမာရှိနေရတော့ကျေးဇူးတင်ပါတယ်ငါအသက်ရှူနေရတဲ့အတွက်ကျေးဇူးတင်ပါတယ်
ငါထမင်းစားနေရတဲ့အတွက်ကျေးဇူးတင်ပါတယ်။ငါ့ကိုမုန်းနေတဲ့လူတွေအကုန်လုံးကိုလည်းငါကျေးဇူးတင်ပါတယ်။ဘာလို့တော့သူတို့ကမုန်းနေရောကိုယ့်ရဲ့အားနည်းချက်ကိုထောက်ပြန်ပါလေအဲ့တော့ကိုယ့်ရဲ့အားနည်းချက်ကိုကိုကပင်ပင်မရှာပြန်မလို့သူတို့ထောက်ပြန်နေရင်ကြည်နေလို့ရတယ်အဲ့တော့ငါ့ကိုမုန်းနေရလူတွေငါ့ကိုကြည်မြားရလူတွေအကုန်လုံးကိုကျေးဇူးတင်ပါတယ်ငါ့ကိုချစ်တဲ့လူတွေကိုလည်းကျေးဇူးတင်ပါတယ်ငါ့ရဲ့အနောက်မှာအမြဲတမ်းအထောက်ပံ့နေနေရှိနေတဲ့လူတွေအကုန်လုံးကိုလည်းကျေးဇူးတင်ပါတယ်အဲ့တော့ကျေးဇူးတင်မဲ့ကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိနေတဲ့ကျေးဇူးတင်စရာအချက်၁၁ချက်ရေးမယ်အဲ့တော့ခုနကပြောတဲ့ငွေတွေကိုငါချစ်တယ်ငါ့ကိုလည်းငွေတွေကချစ်တယ်ငွေတွေကိုငါချစ်တယ်ငါ့ကိုလည်းငွေတွေကချစ်တယ်ဆိုတာကိုစက်တစ်ချောင်းရေးမယ်ပြီးပြီဆိုလို့ရှိရင်ကို့မှာရှိနေတဲ့ကျေးဇူးတင်စရာအချက်စက်တစ်ချက်ကိုရေးမယ်စုစုပေါင်း22ချောင်းရှိပြီနော်ငွေတွေကိုငါချစ်တယ်ငါ့ကိုလည်းငွေတွေကချစ်တယ်ဟာစက်တစ်ချောင်းအဲ့ဒါရေးမယ်ပြီးပြီဆိုလို့ရှိရင်ခုနကပြောလို့ကိုကျေးဇူးတင်ရမယ်ကျေးဇူးတင်တဲ့အချက်ကစက်တစ်ချက်အဲ့တော့စုစုပေါင်း22ချောင်းမဖြစ်သွားဘူးလားဟိုဒီအဘာထရှူစေးလေးရှိနေတဲ့အတွက်ကျေးဇူးတင်ပါတယ်ကတစ်ချောင်းဖြစ်တယ်ငါမပတ်စံလေးအမောင်းဘလောက်ရှိနေရအတွက်ကျေးဇူးတင်ပါတယ်ကတစောင်းဖြစ်တယ်ငါထမင်းစားနေရအတွက်အခုချိန်ထိငါထမင်းစားနေရတဲ့အတွက်ကျေးဇူးတင်ပါတယ်အဲ့ဒါနဲ့ဆိုရင်3ချောင်းမနေဘူးလားငါမဘသူတွေရှိရငါရဲ့မိဘတွေကျန်းကျန်းမာမာရှိနေရအတွက်ကျေးဇူးတင်ပါတယ်ဆိုရင်4ချောင်းမနေဘူးလားအဲဖျောင်းနိုင်လေးငါမဒီအလင်းတက်ပေးနိုင်လေးဖျောင်းနိုင်လေးရှိနေရအတွက်ကျေးဇူးတင်ပါတယ်5ချောင်းမနေဘူးလားအဲကွန်လေးရှိပါတယ်ဒီအဲကွန်လေးချောင်းမငါမအေးတလေးရနေ6ချောင်းမနေဘူးလားဆိုလိုချင်တာတစ်ချောင်းတစ်ချက်ကတစ်ချောင်းဆိုစုစုပေါင်း71ချက်ဆိုတော့71ချောင်းအဲ့တော့ခုနကငွေတွေကငါချစ်တဲ့ငါ့ကိုလည်းငွေတွေကချစ်တယ်က71ချောင်းရေးမယ်ပြီးရင်အခုကျေးဇူးတင်တဲ့အချက်ကလေးက71ချက်ရှိတော့71ချောင်းရေးမယ်စုစုပေါင်း22ချောင်းပြီးရင်ကုကုကုချစ်ပါကုကုကုကျေးဇူးတင်ပါလူတွေကအကုန်လုံးကကုကုကုချစ်ဖို့ကုကုကုကျေးဇူးတင်မှုမိဆိုတော့ပေါ်နေနင့်ကိုငါချစ်တယ်နင့်ကိုငါကျေးဇူးတင်ပါတယ်အခုချိန်ထိကိုဘာပြောချင်လဲသူ့ကိုကိုကူကိုဘာပြောချင်လဲကိုကူကိုချစ်ပါကိုကူကိုကျေးဇူးတင်ပါတယ်ဆိုတာအများနဲ့ပဲလူတွေရလေထင်နေကြလွယ်လွယ်လေးလို့ထင်နေကြအမှန်တကယ်အခက်ဆုံးပဲဘာလို့လဲကိုကူကိုအများနဲ့ပဲရှော့ရှော့ပေါ့ပေါ့ပဲတွေးလို့ရှော့ပေါ့ပေါ့တွေးစရာမလိုဘူးကိုဟာပါလေကိုအများနဲ့ပဲ universe ကိုပေါ့ဖူအများနဲ့ပဲကိုမပေါ့ဖူဟန်တို့တွေအမြဲတမ်းပဲပတ်ပြီးတော့ရှာနေတဲ့သိသိတွေဟန်တို့တွေအမြဲတမ်းပဲပတ်ပြီးတော့ရှာနေတဲ့သိသိဒနာသိသိလာဘသိသိပီယသိသိဘာသိသိညာသိသိအကုန်လုံးနေဟန်တို့စီမှာရှိပြီးသားအဲ့ဒါကိုဟန်တို့ကမဖော်ထုတ်နိုင်တာအချိန်ကတမတ်ချက်မရှိဘူးဒီ17ရက်12ရက်13ရက်အဲ့ဒါကိုလုပ်မယ်ဒါပေမဲ့ဟန်အကောင်းဆုံးအချိန်လေးတွေကိုလည်းထပ်ပြီးတော့ရွေးပေးအောင်မယ်နော်အဲ့တော့ခန္ဓာလေးပဲစောင့်ပြီးပါဒီ live ကိုပြီးအောင်ဒီကြည့်ပေးပါဆိုတော့ဟန်တို့မှာရှိပြီးသားအဲ့ဒိတ်တွေကတမဲမဖို့ထုံနိုင်တာအများနဲ့မဲကိုမနေမှုထိုင်မှုစားမှုတောင်းမှုသွားမှုလာမှုလက်တလောဆိုလို့ရှင်ဟန်တို့ဒီမြန်မာနိုင်ငံမှာအကုန်လုံးပဲစစ်ဒဏ်ခံနေရတယ်ဟုတ်တော့အဲ့တော့စိတ်တွေလည်းမွန်းကျက်နေကြတယ်ဆိုတော့အကုန်လုံးကဘာဖြစ်နေကြလဲဆိုလို့ရှင်ကိုကုတ်ကိုပို့ပြီးတော့မေ့နေကြတဲ့လူတွေရှိနေကိုကုတ်ကိုပို့ပြီးလမ်းပြောင်းနေကြတဲ့လူတွေရှိတယ်ကိုပျော်ဖို့အတွက်မင်းနေရလူရှိပျော်ဖို့ဆိုတာလူများဝမ်းလဲနေလို့လူများမျက်ရည်ကျနေတာကိုကိုကနားလည်မှုမရှိဘဲနဲ့ပျော်ခြင်းတရားကိုပြောတာမဟုတ်ဘူးဥပမာတောက်စားပျော်ပါရီမောနေအောင်ပြောတာမဟုတ်ဘူး but ဒါပေမဲ့ကိုပျော်တယ်ဆိုတာဘာလဲဆိုလို့ရှိရင်ခုလက်ရှိကိုအသက်ရှင်နေရတာကိုကျေးဇူးတင်နေဆိုအဲ့ဒါပျော်ချွင်တဲ့စိတ်နဲ့လက်ခံတဲ့စိတ်နဲ့အဲ့ဒါကျေးဇူးတင်တာအဲ့ဒီလိုမျိုးအေဂျင်တော့ပျော်ရွှင်မှုတွေကိုပြောတာအေဂျင်တော့ပျော်ရွှင်မှုတွေကိုပြောတာကာအိုကေသွားလို့ခရီးတွေထွက်ရလို့ပတ်ဝန်းကျင်တွေငွေချင်းတွေနဲ့ဟန်အောင်လုပ်ရလို့အဲ့ဒါတွေလည်းပျော်စရာတွေပဲဘတ်ဒါပေမဲ့အဲ့ဒီဟာတွေထက်လက်တလုံးမှာကိုဘလို့ပြောအောင်ညီလို့ရတယ်အကောင်းမြင်စိတ်ကလေးနဲ့ကြည့်လိုက်တယ်ဆိုပတ်ဝန်းကျင်အကုန်လုံးပျော်စရာတွေကြည့်ပဲဘာလို့အဲ့ဒါကိုပြောရလဲဆိုလို့ရှင်ဟန်တို့အကုန်လုံးကလက်တလုံးမှာဒီနေ့စဉ် Facebook ကိုကြည့်ရဆိုလို့ရှင်စိတ်ချမ်းသာစရာတစ်ခုမှမတွေ့ရဘူးခုလက်ရှိဆိုလို့ရှင်လည်းဘာဖြစ်တော့ right go မှာပဝင်အဲ right go ကပြည်သူပြည်သားရဲ့မြန်မာပြည်သူမြန်မာပြည်သားတွေအကုန်လုံးဟာခုလက်ရှိလက်လက်ကြီးတွေနဲ့အထုခံနေရလို့ပြင်းနေရတယ်စိတ်ထဲမှာဆိုတာဝန်နေရဘာလဲဆိုလို့ရှင်အိမ်မွေးတိတ်ဆန်လေးတွေအကုန်လုံးတူတူထားခဲ့ရတယ်တို့ရှင်ဘလောက်ကွဲမလဲကလေးတွေခုချိန်ဆိုလို့ရှင်ဘလောက်ငိုချင်တို့တခင်တွေပြောင်းနေလို့ဘလောက်တို့ရှင်တွေကွဲနေလိမ့်မလဲစဉ်းစားကြည့်ကြည့်လိုက်ကြောင်လေးတွေခွေးလေးတွေတိတ်ဆန်လေးတွေအများကြီးရွက်ချန်နေတယ်ဝမ်းနေစရာကြီးဒါပေမဲ့အော်ဟုတ်တယ်ဝမ်းနေစရာတော့ကောင်းနေဒါလက်ခံလိုက်
တဝမ်းနဲ့စရာကောင်းတယ်လက်တလုံးမှာမြန်မာနိုင်ငံမှာနေရလို့ငါတို့စိတ်ကျဉ်းချက်စရာကောင်းတယ်ဒါပေမဲ့ငါတို့မေတ္တာပို့လို့ရတယ်ဟုတ်တယ်နော်မေတ္တာပို့လို့ရတယ်ကွာအကုန်လုံးမေတ္တာပို့လို့ရတယ်အဲ့တော့ဟန်တို့လုံနိုင်တာဟိုထိုင်ပြီးဝမ်းနဲ့နေမယ်ဆိုတာတို့ကိုမေတ္တာပို့ပေးလိုက်အနည်းမေတ္တာတာနေကြိမ်လုံးနေများသွားရဲ့ဆိုလို့ရှင်တို့ချီမှာတက်ရောက်မှုရှိတယ်မနေ့တော့ငါဟန်တို့ရေမေတ္တာဝိုင်းလုပ်တယ်ပေါ့နော်အဲ့တော့ဟန်ရဲ့ group ထဲမှာပြောလိုက်တယ်ခဏတော့လို့ငိမ့်သွားလိမ့်မယ်အိမ်သားလေးကဖြစ်နေတဲ့အရာတွေပေါ့နော်ငိမ့်သွားလိမ့်မယ်ခဏလို့ခဏငိမ့်သွားလိမ့်မယ်ဒါပေမဲ့ခဏပဲလို့ပြန်ဖြစ်မှာ and ဒီကနေ့တော့အချိန်နေဘယ်လိုဖြစ်လဲတော့မသိဘူးပေါ့နော်မနေ့တော့ဟန်မေတ္တာဝိုင်းလုပ်နေနေသိရတာလေးပေါ့ဆိုတော့ပြောချင်တာကကိုကိုကိုကျေးဇူးတင်မယ်ကိုကိုကိုချစ်မယ်ကိုရဲ့ကောင်းချက်တွေအကုန်လုံးပြန်ပြီးတော့လက်ခံမယ်။ဟန်ဆိုလို့ရှိရင်အကုန်လုံးပဲလူတိုင်းမှာအငြင်းနဲ့ပဲအားနည်းချက်ဆိုရှိရယ်။ဟန်ဆိုလို့ရှိရင်မှန်ထဲမှာကြည့်ရယ်ဆိုလို့ရှိရင်ကိုပြန်ပြီးမှန်ထဲမှာမကြည့်ကြဘူး။ဘာလို့ဆိုတော့မျက်လုံးကတစ်ဖက်ကအောက်ရောနေတာတစ်ဖက်ကအပေါ်တင်းနေလို့မျက်နှာဒီလိုဖြစ်နေ။ဟန်မျက်နှာ။ဒါပေမဲ့လူတိုင်းကလည်းညီချင်းမညီမယ်မညီချင်းလည်းမညီဘူး။အဲ့ဒါကိုလက်ခံနိုင်ရမယ်။ကိုလက်ခံနိုင်ရမယ်။ဟန်ရယ်ဆိုရင်ဆိုလို့ရှိရင်ကွာအဲ့လိုမျိုးနည်းနည်းလေးဖောင်းပြီးတော့ပွားတဲ့အထင်မှာပါတယ်။ဒါပေမဲ့အဲ့ဒါကိုโอ้ลูกเนี่ยหาเปียซี้เนี่ยบ่ผิดเนี่ยผิดไม่ห้าวผู้กูเนี่ยซะเป็นกูละขันနိုင်เนี่ยกูเนี่ยซะเป็นกูฉิดดิซะเป็นอดุญญะฉินญะมั้ยอาชีทายทามั้ยโอ้ตู้เนี่ยซะเป็นก้าวจริงไม่ก้าวจริงกูเนี่ยไม่สายกูเนี่ยซะเป็นก้าวจริงไม่ก้าวจริงดิแหละตูเนี่ยไม่สายกูเนี่ยกูไอ้หลุมนี้กูฉิดตัดยามั้ยฮะสมมุติอย่างดิโลตั้วลี้ปอเลยกว่าไอ้หลุมนี้ตะพุ้งมากดิไม่ฉิดเลยกูฉิดดิเอ้าหรองาอะบรีสไตล์ก้าวน่ะบาญากูอ่ะไม่ซึนซาวအလုံးချစ်တဲ့ဟန်ကုကုကိုဆိုလို့ရှိရင်တစ်ခါတလေမေ့နေတာအလိုမျိုးတဖုံးမောက်တာဘာလို့လဲကုကုကိုချစ်နေတာဟုတ်ကုကုကိုအရာရာကိုလက်ခံထားတာအရာရာကိုလက်ခံထားတာအကုန်လုံးကိုလက်ခံထားတာဆိုတော့အကုန်လုံးပြောချင်တာကနောက်ဆုံးတစ်ချက်ကကုကုကိုချစ်ရမယ်ကုကုကိုကျေးဇူးတင်လိုက်ပါဟန်ကိုကျေးဇူးတင်နေတာမလို့ဘူးဘာလို့လဲဆိုအကုန်လုံးအသက်ရှင်ရတည်နေတာဟန်နဲ့မဆိုင်ဘူးကွာဟန်အသက်ရှင်ရတည်ဖို့အတွက်ဟန်လှုပ်ပေးထားမှာမဟုတ်ဘူးကိုတက်ရှင်ရတနေချင်းဒီကိုနဲ့ပဲဆိုင်နေအဲ့တော့ကိုကျေးဇူးတင်ရမှာအဲ့တော့ဟန်ဟန်ကိုကျေးဇူးတင်နေစရာမလိုဟန်ရဲ့ကျေးဇူးတင်ပါရဲ့ကျေးဇူးတင်ပါရဲ့ no မဟုတ်ဘူးကိုအရင်ကျေးဇူးတင်လိုက်ကိုအရင်ကျေးဇူးတင်လိုက်နားလေနော်ဆိုတော့ပြောချင်တာကကိုအရင်ကျေးဇူးတင်ပါကိုအရင်ချစ်ပါပြီးရင်ကိုဘာကြီးပြောချင်လဲကိုပြောပါဆိုတော့အဲ့ဒါလေးကိုဖြစ်နိုင်နေဆို71ချောင်းရေးမယ်71ချောင်းရေးမယ်ပေါ်နေရင်နင်းငါချစ်ပါရဲ့နင်းငါကျေးဇူးတင်ပါရဲ့နင်းပျော်ရှင်နေအခုချိန်ထိနင်းအသက်ရှင်နေတဲ့အတွက်လည်းကျေးဇူးတင်ပါရဲ့အခုချိန်ထိရက်နေနေတဲ့အတွက်လည်းကျေးဇူးတင်ပါရဲ့ပြောချင်တာရေခုပြောကွာအဲ့ဒါကိုဆက်တချောင်းရေးမယ်ဟုတ်ပြီနော်အဲ့တော့ငွေရင်းငါချစ်တယ်ငါ့ကိုလည်းငွေရည်ကချစ်တယ်ကိုဆက်တချောင်းရေးမယ်ပြီးပြီဆိုလို့ရှိရင်ကျေးဇူးတင်တာကိုမရှိနေပဝန်းကျင်မှာရှိနေတဲ့အရာတွေအကုန်လုံးကိုကျေးဇူးတင်တာဆက်တချောင်းရေးမယ်ပြီးရင်ကိုချစ်တာကိုကျေးဇူးတင်တာကိုဆက်တချောင်းရေးမယ်အဲ့တော့စုစုပေါင်း33ချောင်းဒါပေမဲ့အကြောင်းချင်းရတွေတစ်ခုနဲ့တစ်ခုမတူဘူးရေးရမယ့်အရာက33ချောင်းရှိတယ်ဆိုတော့အဲ့လာဒီပထမရက်မှာလောရမယ့်အရာပါဆိုတော့မနက်ဖြန်17ရက်နေ့မှာလောရမယ့်အရာလေးပါ12ရက်နေ့13ရက်နေ့မှာလည်းဒါပဲလုပ်မယ်အဲ့တော့အဲ့ဒါ33ချောင်းရေးပြီးပြီဆိုလို့ရှိရင်အောက်ဆုံးမှာငါလိုချင်တဲ့ပတ်စံပမာဏဘယ်လောက်ဝင်လာခြင်းတော့ငါသိမ့်လား10သိမ့်လားဝင်လာလေတော့ရဲ့ကျေးဇူးတင်ပါတယ်ဒီချောင်းလည်းပဲရေးမယ်ဒီချောင်းလည်းပဲတော့အများကြီးမဟုတ်ဘူးငါလိုချင်တဲ့ပတ်စံ9သိမ့်ဝင်လာလေတော့ကျေးဇူးတင်ပါတယ်ဆူတောင်းခိုင်းတာမဟုတ်ဘူးเนาะပတ်စံ9သိမ့်ဝင်လာပါစေလို့ဘာလို့မဟုတ်ဘူးဝင်လာပါစေမဟုတ်ဘူးဆူတောင်းခိုင်းတာမဟုတ်ဘူးအိမ်တော်ကြီးစင်ပြပါစေလို့ပါလို့ဆူတောင်းခိုင်းတာမဟုတ်ဘူးဆူတောင်းခိုင်းတာလုံးဝမဟုတ်ပါဘူး노ပါတကယ်ကိုအဲ့လာဒီကိုစီကိုရောက်နေလို့ကျေးဇူးတင်ပါရဲ့ဆိုစိတ်နဲ့ကျေးဇူးတင်ခိုင်းတာတကယ်လဲဝင်လာလိမ့်မယ်ဆိုတော့ငါလိုချင်တဲ့ပတ်စံ9သိန်းဝင်လာတဲ့အတွက်ကျေးဇူးတင်ပါတယ်အဲ့လာတကြောင်းနဲ့ပဲရေးမယ်စုစုအောင်အဲ့တော့34ကြောင်းရေးပြီဆိုလို့ရှိရင်အကုန်လုံးကိုခြုံပြီးတော့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဆိုပြီးတော့3ခါပြောလိုက်ပါ goodအဲ့ဒါလေးကိုရေးပါမယ်အဲ့ဒါက3 days money booster ပါဒါပေမဲ့ money booster ဆိုပြီးတော့ money အကြောင်းဘာမှမပါ bad မဟုတ်ဘူးဒါပေမဲ့အကောင့်မြင်စိတ်တွေကိုယ်မှာရှိနေကွာငွေတွေကိုယ်စီမှာရှိနေတာငွေတွေကကိုယ်နာလေးမှာရှိနေငွေ900လေး1400ဆကိုယ်နာလေးမှာရှိနေဒီလိုမျိုး900 1400ဆကိုယ်ကျေးဇူးတင်နေပြီ
ကွာကျေးဇူးတင်နေပြီဖုန်းထဲမှာမလုံးဝမရေးပါနဲ့စောက်ထဲမှာပဲရေးပါဖုန်းထဲမှာရေးတာဒီပြောရမယ်ဆိုလို့ရှိရင်ဟိုတိတ်မကြိုက်ဘူး allergy တိတ်ပြီးမခံစားရအောင်စောက်ထဲမှာရေးစောက်ထဲမှာရေးရဖို့ကောင်းတယ်အဲ့တော့အကုန်လုံးကိုကျေးဇူးတင်ပါကျေးဇူးတင်မယ်ချစ်မယ်ချစ်ချင်းမြတ်တာတွေကျေးဇူးတင်တာတွေအကုန်လုံးနဲ့ဒီစာအုပ်ထဲမှာချရေးမယ်အဲ့ဒါဒီ33ကြောင်းဆိုတော့အဲ့ဒီတိုင်းပဲဟန်လို့ရေးမယ်ဘယ်ချိန်ရရမလဲဆိုလို့ရှိရင်အချိန်ကုန်တော့မတတ်မှတ်ချင်ဘူးပေါ့နော်ဒါပေမဲ့အကောင်းဆုံးဒီဟန်တို့ခု 3 days money booster အတွက်အကောင်းဆုံးအချိန်ကိုတစ်ခုပြောမယ်တကယ်လို့မမီဘူးဆိုလို့ရှိရင်ရတယ်တိုက်တဲ့အချိန်လုံးဝကောင်းလည်းမရှိနဲ့အမ်ဟုတ်ဘူးခလိုမျိုးဒီလိုမျိုးလုံးဝမရှိနဲ့အစ်စေပါဟိုကြိုက်တဲ့အချိန်အစဉ်ပြေးတဲ့အချိန်မှာရေးပါဒါပေမဲ့အကောင်းဆုံးအချိန်ဒီ3 days money booster မှာအကောင်းဆုံးအချိန်ကနေကင်း3နာရီရနေ3နာရီ33မိနစ်ကြာဒီအကောင်းဆုံးအချိန်ကဒီ3 days money booster မှာအကောင်းဆုံးအချိန်ကနေကင်း3နာရီရနေ3နာရီ33မိနစ်ကြာဒီအကောင်းဆုံးအချိန်ပါဆိုတော့ရှိကြပါမယ်တကယ်လို့အဲ့ဒီအချိန်မှာအဆင်မပြေဘူးဆိုလို့ရှိရင်ကြံတဲ့အချိန်အဆင်ပြေတဲ့အချိန်မှာရေးပါအကောင်းဆုံးအချိန်ကတော့အဲ့ဒီအချိန်ဖြစ်ပါတယ်အားလုံးပဲတတ်တာ